2026ဩဂုတ်လအတွက်တလစာတဲတော်နဲ့ဟောပြောပေးတော့မှာဖြစ်ပါတယ်။လစဉ်တဲတော်ပညာရပ်နဲ့ပတ်သက်ပြီးတော့အင်္ဂါသားပြများအတွက်ဟောပြောမှုအစီအစဉ်မှာတွေ့ရမယ့်ကကြမ္မာကြိုးကြောင်ဆိုကောင်းထုံးနည်းတူစွာဩဂုတ်လမှာကိုယ့်ရဲ့လှုပ်ဆောင်မှုကိစ္စအရရတိုင်းမှာဒီအဟောလေးကိုကြည့်ပြီးတော့လေမိတ်ဆွေတို့အနေနဲ့လည်းချိန်ပြီးတော့ညှိပြီးတော့ကောက်ရနိုင်ပါလေချိန်ညှိနိုင်တာပေါ့နော်ချိန်ဆနိုင်တာပေါ့ဒါကြောင့်မလို့ပထမဦးစွာတဲတော်ရဲ့ပူပကိစ္စဆောင်ရမယ်ကိစ္စလေးစတင်ပြီးတော့ပြုလုပ်ဆောင်တော့မှာဖြစ်ပါတယ်တဲတော်ကတ်12ချက်အင်္ဂါသားတွေမြောက်တယ်ဖြစ်ပါတယ်ပထမဦးဆုံးပွဲဥထွက်အနေနဲ့လက်ရှိအခြေအနေလက်ရှိနံပါတ်1ကပ်ပြောက်ကလက်ရှိနဲ့ပတ်သက်တဲ့ကပ်ပြောက်ဖြစ်ပါတယ်ပြီးတဲ့အခါမှာသူကန္တာအလိုက်အလုပ်ဆိုအလုပ်ကိစ္စအိမ်တော်ရေးကိစ္စအစတစ်ဖြစ်ပေါ့နော်တောက်လျှောက်ဒီကပ်ပြားရနေပြီးတော့ဟောပိုင်းဆိုင်ရာတွေထွက်လာမှာဖြစ်ပါတယ်ကဲနံပါတ်1ရဲ့ပထမဦးဆုံးလက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့ဟောပြောပြတတ်မှာဖြစ်ပါတယ်လက်တော်အခြေအနေမှာတော့စိတ်အနှောက်အယှက်ကြုံစရာလေးတွေစိတ်ညစ်စရာလေးတွေကြုံနေပါတယ်လက်ရှိလက်တော်အခြေအနေပေါ့နော်အဲ့ဒါကကြတော့ကိုယ့်လုပ်ငန်းနဲ့ပတ်သက်ပြီးတော့နော်ကျုပ်ရဲ့ရှက်သွားတော့မလို့နော်တုံးနေကန်နေနဲ့လေအခက်အခဲလေးတွေကြုံတွေ့နေရတဲ့အနေအထားမျိုးတွေနော်စိတ်အနှောက်အယှက်ကြီးမားတဲ့ကိစ္စရပ်တွေလုပ်ငန်းမှာကျဆင်းသွားတဲ့အနေအထားမျိုးဒါတစ်ဖက်နောက်တစ်ခုကလက်ရှိမှာမလုပ်ချင်မကန်ချင်စိတ်တွေနော်စိတ်မှိုင်းမိနေတဲ့ကိစ္စတွေသုံးရင်စိတ်များတဲ့ကိစ္စတွေတိုက်ခန့်တဘောမျိုးတွေပေါ့နော်ဩဂုတ်လအတွက်မှာကိုကနေပြီးတော့ဆောင်ရွက်တဲ့အပိုင်းကိစ္စရပ်တွေမှာမဝတ်မရဲသုံးရင်စိတ်ကြောက်လန့်စိတ်ဒါမျိုးတွေတိတ်ကြီးဝင်နေတတ်ပါတယ်လို့ပြောချင်ပါတယ်နော်အဲ့တော့ဒီလိုနေရာမှာဘာလုပ်ရမလဲဆိုလို့ချင်းသူစည်းမှုအကောင်းဖို့လိုရတယ်အဋိဌာန်လုပ်ဖို့လိုရတယ်ဒါရှိအခြေအနေမှာတော့အန္တရာယ်တွေနဲ့ရင်ဆိုင်ကြုံရတတ်ပါတယ်ဩဂုတ်လနော်အတော်မတော်တလားအစားမတော်တလို့ဆိုတဲ့အနေအထားမျိုးရှိရတတ်ပါတယ်နမိတ်ကပ်ပြားလေးကဒက်ဆိုတဲ့ကပ်ပြားလေးဖြစ်ပါတယ်နော်သေမင်းတဏ္ဍမန်လို့ပြောလို့ရတဲ့ကပ်ပြားဒက်ဆိုနမိတ်ကပ်ပြားလေးပါနော်သူတို့ကျနာကဘယ်အရာမဆိုကြော်လွှားရမယ်ဖြတ်တတ်ရမယ်တတိဝိရိယရှိစွာလုပ်မယ်ဆောင်ရမယ်ဆိုရင်တော့ဒါကိုလွတ်မြောက်မှာဖြစ်ပါတယ်ဒီအခက်အခဲတွေကိုကြော်လွှားနိုင်မှာဖြစ်ပါတယ်နော်ဒါလက်ရှိကျွန်တော်အနေနဲ့ကပ်ပြားလေးရဲ့ကြားတဲ့နမိတ်ပေါ်မှာမူတည်ပြီးတော့နော်အရှိဘောပဲကျွန်တော်ဟောပြောပြခြင်းဖြစ်ပါတယ်တဲတော်တစ္ဆာဖြစ်ပါတယ်ဟုတ်ပြီဒုတိယအနေနဲ့နံပါတ်2ကပ်ပြားလေးကတော့ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဟောပေးမှာဖြစ်ပါတယ်ဥစ္စာပစ္စည်းတွေဆိုတာကားလားဆိုင်ကယ်လားအိမ်လားမြေလားလက်ဝတ်ရတနာလားစသဖြင့်ပေါ့နော်မိမိတို့ပိုင်ဆိုင်ရာမှန်သမျှဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကောင်းခြင်းဆိုခြင်းကိုထပ်ပြီးတော့ဟောပြောပေးမှာဖြစ်ပါတယ်ဥစ္စာပစ္စည်းတွေရည်ရွယ်ချက်ဥစ္စာပစ္စည်းဝယ်ဖို့ရည်ရွယ်ထားတဲ့အင်္ဂါသားတွေများကျင်းတည်ရရှိမှာဖြစ်ပါတယ်ဥစ္စာပစ္စည်းတွေဝင်ဖို့ရှိပါတယ်နော်ဥစ္စာပစ္စည်းဆိုတဲ့တိဖောပွဲမဟုတ်ပါနဲ့ကြီးမားမားဥစ္စာပစ္စည်းတွေရောက်လာနိုင်တယ်ဥမာအိမ်ဆောက်မယ်ဆိုလို့ရှိရင်ဟဲပြီးဆောက်မယ်ကြီးမားမားဆောက်မယ်ဆက်လက်ပေါ့အလှတဆိုင်ငုံကြီးကြိုက်လည်းတတ်နိုင်တယ်ဆိုတဲ့အနေအထားမျိုးပေါ့နော်စက်ပစ္စည်းတစ်ခုဝင်မယ်ဆိုရင်လည်းတကယ် special brand မျိုးနော်စိတ်တိုင်းကြတဲ့စက်ပစ္စည်းမျိုးပတ်စံဘလောက်ကုန်အဲ့ပုံစံမျိုးပေါ့ဥစ္စာပစ္စည်းပေါ့နော်အဲ့လိုပါပဲလက်ဝတ်ရတနာတွေပါဝယ်မယ်ဆိုရင်စိန်ကြောက်မြက်ရွှေစသဖြင့်ပေါ့နော်ဒါရဆိုရင်ဖူးတာဥစ္စာပစ္စည်းတွေဝင်ကိန်းရှိတယ်လို့ဟောပြောပြပါတယ်ဥစ္စာပစ္စည်းဝင်ပါတယ်နမိတ်ကပ်ပြားလေးကတော့ခန်းအောက်1ဆိုတဲ့ကပ်ပြားဒုတ်10ချောင်းကပ်ပြားဖြစ်ပါတယ်ဥစ္စာပစ္စည်းတွေဝင်လာပါလိမ့်မယ်နော်
နောက်မိတ်ဆွေပေါင်းတဲ့အင်္ဂါသားသမီးများအနေနဲ့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းအနေနဲ့ပတ်သက်ပြီးတော့ဆရာဝေးပဲဖြစ်ဖြစ်ရန်ဒီပဲဖြစ်ဖြစ်နော်ဒီအရင်နဲ့ဆက်ဆက်ပြီးဟောပြောပေးမှာဖြစ်ပါတယ်မိတ်ဆွေပေါင်းတဲ့ကိုညီမဆောက်ပုံမယ်ဆရာဝေးရောရန်ဒီရောပေါ့နော်နောက်မိတ်ဆွေပေါင်းတဲ့စီကဝမ်တာစီယာတရင်စကားကြီးကြားရပါမယ်မိတ်ဆွေပေါင်းတဲ့ဆရာဝမ်တာစီယာတရင်စကားကြီးလည်းကြားရမယ်နော်အဲ့တော့မိတ်ဆွေပေါင်းတဲ့ပတ်သက်တဲ့ကိစ္စကြီးမှာအချင်းကြီးကောင်းခွက်ကောင်းကြီးဂျုံပါမယ်နော်ထိတ်တူကိုတူဖြစ်ပါတယ်ကိုမှခက်ခဲချင်းကိုညီတဲ့ကိုတို့ရဲ့ခက်ခဲဆိုရင်လည်းကိုကကိုညီပေးနိုင်တဲ့တိုးနဲ့တိုးအပြန်အကောင်းကြပါလိမ့်မယ်ဒါကြောင့်မိတ်ဆွေအပေါင်းနဲ့ပတ်သက်ပြီးတော့အကောင်းလားဆိုလားဆိုရင်ကောင်းနေတဲ့ကပ်ပြဖြစ်တယ်ထုံနည်းတူစွာပညာရေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေလည်းကောင်းပါတယ်နော်ဘာသာရေးနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်ရွက်မယ်ဒိဋ္ဌာန်တွေလုပ်မယ်ဆိုရင်လည်းကောင်းပါတယ်နမိတ်ကပ်ပြလေးက Ace of Pentacle ကျေတပွက်ပေါ့နော်ကျေတပွက်ဆိုတဲ့ကပ်ပြလေးဖြစ်ပါတယ် Ace of Pentacle နော်အလုပ်ကိုင်နဲ့ပတ်သက်ပြီးတော့ဟောပြောပေးမှာဖြစ်ပါတယ်ဒါမိမိတို့ရဲ့ဆိုင်ရာလုပ်ငန်းမိမိတို့ကအနေဆုံးဟလာကိုယ့်ရဲ့အောက်ခြေလုပ်ငန်းတာတစ်ပြည့်ကြီးမားတဲ့ကိစ္စအထိအလုပ်ကိစ္စဆိုတာနော်ကိုယ့်ရဲ့လက်ရှိကြုံတွေ့နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးဟောပြောပေးသွားမှာဖြစ်ပါတယ်လုပ်ငန်းမှာတိုက်ခတ်အနောက်ဆက်ကလေးတွေဝင်ပါလိမ့်မယ်နော်ဘာလို့ကျွန်တော်လက်ရှိအခြေအနေမှာဟောပြောထားလို့ပဲကိုလုပ်ငန်းမှာတွားပြီးတော့တိုက်ရိုက်တော့အနောက်ဆက်တွေကြုံနေပါတယ်နော်လုပ်ငန်းနောက်ဆက်တွေမှာတချို့ကိုယ့်ရဲ့ရင်းနှီးမြှုပ်နှံမှုကိုယ်ပိုင်စီးပွားရေးလုပ်နေရင်တော့မှပဲနော်တချို့ကြအပြိုင်ဆိုင်နေပုံမယ်မနာလိုဝန်တုံမှုဆိုတဲ့အနေအထားမျိုးတွေပေါ့နော်ကိုကနော်အဆင်ပြေနေတယ်ဟေ့ဆိုရင်နော်ကိုယ့်ရဲ့အဆင်ပြေနေတာကိုမနာလိုဝန်တုံမှုတွေတစ်ဖက်လူကနော်ရောက်ရှိနေတတ်တယ်ပေါ့နော်အဲ့ဒါမျိုးကြုံပြီးတော့ကိုယ်ပြန်လဲပြီးတော့နော်တိုက်ခိုက်တတ်တဲ့အနေအထားမျိုးတွေကျွမ်းတတ်တယ်နောက်တစ်ခုကကိုယ့်ရဲ့လုပ်ငန်းမှာအမျိုးသမီးအတိုက်ခံအနောက်ဆက်တွေလည်းကျွမ်းနိုင်ပါတယ်ပေါ့နော်ကြီးကဲဒုက္ခပိတာမျိုးတွေလည်းကျွမ်းနိုင်ပါတယ်ဒါအလုပ်ကနေပတ်သက်ပြီးတော့နောက်ဒီအချိန်ဒီကာလမှာကိုကလုပ်ငန်းလေးတိုးချွတ်လိုက်မယ်ဟေးလုပ်ငန်းလေးစင်ပြေလို့တိုးချွတ်မယ်ဆိုလို့ချင်းအဲတိုးချဲ့လိုက်လို့ချင်းပြောင်းလဲလိုက်တဲ့ကိစ္စကအမှားယွင်းနေကျွမ်းတတ်ပါတယ်လုပ်ငန်းတိုးချဲ့လိုက်မယ်ဆိုတော့အမှားယွင်းနေကျွမ်းတတ်တယ်နော်အဲ့တော့ဒီဗာလဲထိုင်နေတော့ကောင်းလက်ရှိထသွားမှကျိုးမသိဆိုတဲ့အနေအထားမျိုးပေါ့နော်ကိုယ်တိုက်ခိုက်မဲ့ယူကကျိုးလင့်နေတဲ့အနေအထားမျိုးဖြစ်တာပေါ့နော်အဲဒါကြောင့်မလို့လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာတတိထားပြီးတော့ဆောင်ရွက်စီခြင်းပါတယ်အတိုက်ခိုက်တွေအများပါလိမ့်မယ်အတိုက်ခိုက်တွေကြုံပါလိမ့်မယ်လို့ပြောချင်ပါတယ်ပေါ့နော်စူးစူးစီစီလေးနဲ့ကိုယ့်ရဲ့လုပ်ရက်ကိုကိုယ်တိုင်ပဲသိပါကိုယ့်ရဲ့မိသားစုတွေကြားပါတယ်တခြားမလိုလားအပ်တဲ့ကိုနဲ့ဆန့်ကျင်ဘက်သဘောမျိုးချို့အများကြီးသိဖို့မလိုဘူးထုတ်ဖော်ပြောစရာမလိုဘူးပေါ့နော်မထုတ်ဖော်မပြောမိစီနဲ့ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုတစ်ဖက်လူကိုနော်မပြောမိစီနဲ့ကိုအနည်းကိုဟာနဲ့ကိုလှုပ်စီခြင်းပါတယ်နော်အဲ့ဒါကအတိုက်ခံလုပ်ငန်းနဲ့ပတ်သက်ပြီးချက်တယ် surprise ဆိုတဲ့နမိတ်ကပြလေးဖြစ်ပါတယ်နော်အင်မတန်မှကိုကဘလောက်ပဲအားအင်နေကောင်းနေနော်အင်မတန်မှအားကောင်းလာပါတယ်ဆိုတဲ့ရှင်သေးတစ်ကောင်ကိုမျိုးသမီးတယောက်ကချုပ်ကင်ထားလိုက်တဲ့သဘောဆိုတာတာမန်မှုမှုဖက်နေပေါ့နော်ဖက်ကနေပြီးတော့အားအင်နေတုံးပြီးတော့ကိုယ်လုပ်ငန်းမှာကျဆင်းသွားတဲ့အနေအထားမျိုးကျွမ်းနိုင်တယ်လို့ပြောချင်ပါတယ်နော်ဒီသဘောမျိုးဆိုခြင်းဖြစ်တယ်အလုပ်ကနဲ့ပတ်သက်ပြီးတော့နော်နောက်တစ်ခုကသားသမီးအောက်လက်ငယ်တာနဲ့ပတ်သက်ပြီးတော့ဟောပြောပေးမှာဖြစ်ပါတယ်သားသမီးအောက်လက်ငယ်တာနဲ့ပတ်သက်ပြီးတော့သားသမီးတွေနဲ့ပတ်သက်ပြီးတော့အခြေအနေကောင်းခွက်ကောင်းနေကြုံမယ်သူတို့မှာကိုယ့်ရဲ့ကာကွယ်မှုတွေစောင့်ရှောက်မှုတွေသူတို့မှာထိုက်တဲ့လောက်ရှိပြီးတော့သူတို့ရဲ့ကိုယ်စောင့်နှက်တွေကပြန်လဲပြီးတော့ဖေးမခြင်းကိုညီခြင်းတွေရရှိမှာဖြစ်ပါတယ်သားသမီးနဲ့ပတ်သက်ပြီးတော့စိုးရိမ်စရာမရှိနောက်တစ်ခုကကိုယ့်ရဲ့လုပ်ငန်းတွေထဲမှာတချို့ဆိုလို့ရှိရင်အောက်လက်ငယ်တာတွေငှားထားတယ်ဆိုလို့ရှိရင်ကိုကဥမာလကပတ်စံလောက်ခပေးပြီးတော့နော်ခေါ်ထားတဲ့လူအုပ်စုကအောက်လက်ငယ်တာပဲဖြစ်ပါတယ်နော်ဥမာမဲ့စားတော့ဆိုင်လိုမျိုးစားလို့ရည်တဲ့ပုံစံမျိုးအများနဲ့ပတ်သက်လို့ရတယ်ပေါ့နော်ဆိုတော့ကုမ္ပဏီဒီလိုနေရာမှာကိုကဝန်ထမ်းတွေနဲ့လုပ်ရတဲ့ဆိုတာအောက်လက်ငယ်တာဖြစ်ပါတယ်အဲဒီအောက်လက်ငယ်တာတွေနဲ့ပတ်သက်ပြီးတော့လေအနှဲငယ်အတိုက်ခံလေးတွေအနှဲငယ်ကြုံမယ်ဒါပေမဲ့ကိုကဖြည့်ရှင်းစရာမလိုဘူးသူတို့ချင်းဖြည့်ရှင်းပြီးပြည်လဲပြီးဖြစ်တော့ပါလိမ့်မယ်နားလည်မှုတွေရရှိတော့မှာဖြစ်ပါတယ်နော်အဲ့တော့သားသမီးနဲ့ပတ်သက်တဲ့ကိစ္စရပ်တွေကပို့ပြီးအားကောင်းပြီးတော့တချို့
လုပ်ငန်းကိုနေတဲ့မှာတော့အောက်လက်ငယ်တိုင်းနဲ့ပတ်သက်လို့ရှိရင်တော့အတိုက်ခိုက်တွေကြုံနေမယ်ဒါလေးတော့နည်းနည်းရှိတယ်လို့ပြောချင်ဖြစ်ပါတယ်ပေါ့နော်ဒါရတော့နောက်ဆုံးပိတ်တူပဲဖြစ်ရှင်းတော့မှဖြစ်တယ်ကိုကဝင်ပါစရာမလိုဘူးလို့ပြောချင်ပါတယ်နော်ဒါအဲ့နမိတ်ကပြလေးက pay off swap ဆိုတဲ့ကပြလေးပေါ့နော်အဲ့တော့ဒါလူလေဆိုတဲ့နမိတ်ကပြလေးပဲဖြစ်ပါတယ်နော်နောက်ကိုမှာဟိုကအင်္ဂါသားသမီးတွေရဲ့ဟောရီကမိမိတို့မှာတိုက်ခံနေရှိတာနော်တိုက်ခံနေရောကိုယ်တိုင်ဓာတ်ရိုက်ကြည့်ရောတိုက်ခံရှိသလားဆိုတာလေးဟောပြောပေးမှာဖြစ်ပါတယ်နော်တိုက်ခံနေတော့ရှိမရောင်ဆိုတဲ့အနေမှာရှိလာနိုင်တယ်တို့တော့ကိုယ့်ရှိရောက်မလာဘူးဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ပါဝါပေါ့အဓိကပြဿနာနော်ကိုယ့်ရဲ့ stress ဆောင်ကြီးတွေကိုယ့်ရဲ့ဖုန်းတစ်ခုကိုယ့်ရဲ့ဟိုဆောင်နှပ်ပဲဖြစ်ဖြစ်ထမ်းဆက်ပဲဖြစ်ဖြစ်နော်အဲ့တော့ကိုယ့်ရဲ့ပါဝါနဲ့ပတ်သက်တဲ့ကိုမမြင်နိုင်တဲ့အဆောင်ရှောက်ပိုင်းဆိုင်ရာတွေအားကောင်းလာမယ်တိုက်ခံနေကိုရှိရောက်မလာပဲနဲ့ကိုယ်တိုင်ကလည်းကျူတင်ပြင်ဆင်မှုကာကွယ်မှုတွေအားကောင်းနေပါလိမ့်မယ်လို့နော်ဒီဩဂုတ်လမှာအလိုက်ခံရှိမဲ့အရေးအယောင်ဖြစ်တယ်ဒါပေမဲ့ဓာတ်ရိုက်ရောက်မလာပါဘူးသူ့အတူကိုယ့်ကိုချိန်ပြီးတော့ကိုကအဲ့ဒီအတိုက်ခံကိုအောင်နိုင်လို့ဖြစ်တော့ပါလိမ့်မယ်နော်အဲ့ဒီနမိတ်ကပြလေးက king of swords ဆိုတဲ့ကပြပေါ့ဓာဘယင်ကိုယ်တိုင်ကဓာဘယင်ဖြစ်ပါတယ်ကိုယ်တိုင်ကဘယင်ပါနော်ဒါလေးကိုပြောချင်ပါတယ်အချီရေးအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ဟောပြောပေးတော့မှာဖြစ်ပါတယ်အချီရေးအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ပထမဆုံးအချီရေးမှာနော်အားမလို့အာမရအနေနဲ့ဖြစ်တတ်တယ်အဖက်ဘက်ကတော့ကိုယ့်ရဲ့မိတ်ဆွေပေါင်းတွေကိုယ်နဲ့ပတ်သက်ရတငယ်ချင်းတွေကတော့ဖေးမပါလိမ့်မယ်ကိုညီပါလိမ့်မယ်အားပေးပါလိမ့်မယ်ပေါ့နော်ဘလောက်ပဲအားပေးနေပြီမဲ့လဲဘလောက်ပဲကိုညီမှုတွေဆောင်ရွက်ပေးနေပြီမဲ့ကိုကတော့ကိုကလွယ်လို့သူတစ်ပါးကိုမယုံကြည်နိုင်လောက်အောင်ဖြစ်ရတယ်ပေါ့နော်စိတ်တဘောလိုက်နှုတ်တယ်တယောက်နဲ့တယောက်စိတ်မဝဲမရဖြစ်တတ်တယ်ပေါ့နော်အဲ့ကိုယ့်ရဲ့ခံစားချက်ကိုခြေတန်းတင်နေတာပါနော်တကယ်တော့အချင်းနဲ့ပတ်သက်ပြီးတော့ဒါလေးကိုဖြေလျှော့လိုက်မယ်ဆိုလို့ရှိရင်အခြေအရန်ကောင်းပါတယ်ပြောမှဆိုလို့ရှိရင်နော်လက်ဆောင်ကောင်းပါတယ်အခြေနဲ့ပတ်သက်ပြီးတော့ဒါအခြေဘာမှလုပ်เสียမလို့အခြေကောင်းလာဖို့ဆိုရင်သူနည်းသူကနေပြည်လဲပြဖြစ်ပါလိမ့်မယ်နော်နောက်တစ်ခုကအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စမှာဘာမဟုတ်တဲ့စကားလေးခွင့်ကြောက်ပေါ့နော်ကိုယ့်ရဲ့အတွင်းစိတ်ထိခိုက်တတ်တယ်အတွင်းစိတ်ကလေးနဲ့ထိခိုက်တဲ့အနေအထားမျိုးတွေအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ပြဿနာလေးတွေအနေငယ်ကျွမ်းတတ်တယ်တို့တော်လည်းပဲအဲ့ဒီရဲ့နောက်မှာကိုကပျော်ရွှင်မှုတွေစင်ကယ်တိုးလာမယ်အောင်မြင်မှုတွေစက်တိုက်ရောက်လာမှာဖြစ်ပါတယ်နော်အဲ့တော့အခြေရောအိမ်တော်ရောဆိုတော့ကောင်းနေတဲ့ကပ်ပြဖြစ်တယ်တို့တော့ခုနပြောတဲ့အားမလို့အားမရလေးဒီအခြေမှလည်းရှိမယ်အိမ်တော်ကြီးမှရှိမယ်အိမ်တော်ကြီးမှာရှိနေတာကအိမ်တော်ကြီးကကိုယ့်ရဲ့အတွင်းစိတ်ထိခိုက်တဲ့အနေအထားလေးပေါ့နော်ပြဿနာမဟုတ်ဘဲနဲ့ပြဿနာဖြစ်မရောင်တဲ့ပုံစံမျိုးကိုအိမ်တော်ဘက်ကနေပြီးတော့စိုးရင်စိတ်တွေနဲ့ပြောတဲ့အနေအထားမျိုးတွေကျုံရနိုင်တယ်ပေါ့နော်ဒါကတော့ပြီးရင်ပျောက်သွားမှာဖြစ်တယ်ဘာမှရေရတဲ့ထူလို့ဆရာမလို့ပေါ့နော်အဲ့တော့အခြေအိမ်တော်ရေးဆိုလို့ဆို yes in အခြေရောအိမ်တော်ရောကောင်းပါတယ်လို့ကျွန်တော်အနေနဲ့ဟောပြောပေးကြပါတယ်နမိတ်ကပ်ပြားလေးကတော့ဟိုအော့ကပ်ဆိုတဲ့ကပ်ပြားဖြစ်ပါတယ်ခေါပလာလေးလုံးဆိုတဲ့ကပ်ပြားလေးဖြစ်ပါတယ်နော်ခေါပလာလေးလုံးဆိုတဲ့ကပ်ပြားလေးဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဟောပြောပေးတော့မှာဖြစ်ပါတယ်ကျမ်းမာရေးကောင်းနေစေပါရှေ့လျှောက်လည်းကောင်းနေမှာဖြစ်ပါတယ်ဘာကြောင့်လဲတော့ကျမ်းမာရေးအရာတိုင်းကကိုယ့်ရဲ့ကျမ်းမာရေးညီညွတ်မှုမြတ်တမှုကစကြဝဠာရဟန်ချက်ညီအောင်ပေးထားပါတယ်လေဝင်လေထွက်ကောင်းလည်းပေးထားပါတယ်တွေးကြောမြင်ကလပ်စီးတွေကိုယ်မှာချို့တဲ့မှုရှိနေရင်တောင်မှပဲဖြစ်စီပြရဖြစ်ပါလိမ့်မယ်ကိုကစားလိုက်တယ်လည်းဆေးဖြစ်ပါတယ်ရေတောက်လိုက်လည်းဆေးဖြစ်ပါတယ်ဗောနော်အထူးအဖြစ်တော့စကြဝဠာရဲ့ဖိမ့်ပါမှုကျမ်းမာရေးကိုကောင်းစီအောင်ဓာတ်မှုံလေးကကူးဆက်စီပါတယ်ဒါလေးကတော့အင်မတန်မှကောင်းတဲ့နမိတ်ကပ်ပြားလေးပါဗောနော်ကပ်ပြားလေးကတော့ pay off one ဆိုတဲ့ကပ်ပြားဖြစ်ပါတယ်ဒုတ်တချောင်းကပ်ပေါ့နော်ဒုံမဟုတ်ဒုတ်လူလင်းလို့ပြောမှာဖြစ်ပါတယ်နော်ဒုတ်လူလင်းကပ်ပြားလေးပါဘာသာရေးတို့အဋိဌာန်တို့မိသားစုအရေးတို့နဲ့ပတ်သက်ပြီးဟောပြောပေးတော့မှာဖြစ်ပါတယ်ဘာသာရေးတွေလုပ်မယ်ဆိုရင်တော့အင်မတန်မှကောင်းပါတယ်ကောင်းမှာမဟိုဘက်ကိုလွင်တဲ့ထိအောင်ကောင်းပါတယ်ဒါဆိုလို့ရှိရင်ဒီလိုဩဂုတ်လမှာအင်္ဂါသားသမီးနဲ့အဋိဌာန်လုပ်မယ်ဆိုရင်အောင်မြင်မှာတဲ့အဋိဌာန်မှာချက်ထဲနဲ့လည်းပြီးသွားနိုင်ပါတယ်ပေါ့နော်အဲ့တော့ဘာသာရေးလည်းကောင်းတယ်အဋိဌာန်လည်းကောင်းတယ်ဆိုတော့မိသားစုမှာတော့အေးချမ်းမှုရှိမိသားစုမှာအေးချမ်းမှုရမယ်အဖက်ဘက်ကနော်ပျော်ရွှင်မှုတွေကြုံမယ်ဆိုတော့ခြေရီလာရီအစပေါ့နော်ကောင်းကင်ရစာကိုယ့်ကိုချီးမြှောက်ခြင်းနော်ဆုလက်ပေးခြင်းဆိုတဲ့အနေအထားမျိုးတွေစိတ်နှလုံးအေးချမ်းစေတဲ့အနေအထားမျိုးတွေဖြစ်မှာဖြစ်ပါတယ်နမိတ်ကပ်ပြားရော Death Star
နော်လင်းလက်တော့ကျဲတယ်ပွင့်ကျဲပေါ့နော်လင်းလက်တော့ကျဲဆိုတဲ့အဓိပ္ပာယ်ပါနော်အဲ့တော့အရန်ကောင်းပါလေလွတ်လပ်စွာစင်ပြေမှုတွေငြင်းချမ်းမှုတွေမိသားစုအေးချမ်းမှုတွေရိပ်မြုံတွေဖြစ်လာမှာဖြစ်ပါတယ်ကံကြမ္မာနဲ့ပတ်သက်ပြီးဟောပြောပေးမှာဖြစ်ပါတယ်တဲတော့ကံတရားကမိစေပေါ်မှာဘယ်လိုပုံစံမျိုးတက်ရောက်တွေရရှိနိုင်လဲသူအနေနဲ့ပြောပြပေးချင်တာကဒီနမိတ်ကပြလေးရပါနော်တစ်ခါတလေမှာတဲ့ကိုယ့်ရဲ့လှုပ်ဆောင်မှုလေးတွေကကိုယ့်ရဲ့ပလက်လန်အိပ်ပြီးတော့သတိသွေးလို့ကိုယ့်ဘက်ကိုပြန်ကြတတ်တဲ့အနေအထားမျိုးတွေကျွမ်းရတတ်တယ်ပေါ့နော်အဲ့တော့ကိုယ့်ကိုချုပ်ကင်ပြီးလို့ချုပ်ကင်ကိုအနှောက်အယှက်ဖြစ်တယ်လို့ပုံစံမျိုးကိုကလုံးမိတတ်တယ်ပေါ့နော်လက်မခံတဲ့nàoကိုကလက်ခံလိုက်တဲ့အနေအထားမျိုးတို့ဒီမဟုတ်ကိုကနေပြီးတော့ဒါကိုအားပေးအမြောက်အနေအထားမျိုးတွေကိုမိုအစမပြေမဲ့ပြဿနာတွေကိုကအကောက်မှတ်ပြီးတော့အားပေးအမြောက်အနေအထားမျိုးတွေလုံးမိတတ်ပါလေနော်အဲ့ဒါကကိုကြောင့်နော်ကံတရားကကိုယ့်ရဲ့လောက်ရကြောင့်တစ်ခါတလေမှာရှမ်းတွေကိုဖိတ်ခေါ်လိုက်တဲ့ပုံစံမျိုးတွေကျွမ်းတတ်ပါတယ်နော်ဆိုတော့ကံတရားကတဲ့မိမိရဲ့နော်ဥပမာကိုယ့်ရဲ့စဉ်းစားပြီးမှဖြစ်တဲ့ဖြစ်တဲ့တာကိုလုပ်ဖို့လိုပါတယ်ဖြစ်တဲ့ဖြစ်တဲ့တာကိုအဲ့တော့တအားကြီးခုနပြောတယ်ကိုကဒါဟိုတအားကြီးဆွအတ္တဆွဲလုပ်မယ်ဆိုလို့ရှင်နော်တိုက်ခါနောက်ဆက်တွေကိုဖိတ်ခေါ်သလိုရန်သူကိုဖိတ်ခေါ်သလိုပုံစံမျိုးဖြစ်တတ်ပါတယ်ကာလအပြင်သူကအချိန်ပေးတယ်ဒါကိုလုပ်တင်လားမလုပ်တင်လားစဉ်းစားပါချင်းချိန်မှာဆိုတဲ့အနေအထားမျိုးမှတ်မှားရင်တော့ကိစ္စမရှိဘူးမှားသွားလို့ရှင်အန္တရာယ်ကနဲ့ရင်ဆိုင်တတ်တယ်ဆိုတဲ့နမိတ်ပေါ့နော်အဲ့ဒါပုံစံမျိုးတွေအဲ့တော့ကံတရားကတဲ့အခါလေးမှာနော်အရိမမှုဂုမမြင်ဆိုတဲ့အနေအထားမျိုးတော့မဖြစ်တင်ပါဘူးစဉ်းစားတွေးခေါ်ပြီးလုပ်တင်ပါတယ်မမျော်လင့်မဲ့နဲ့နော်မှုပြဿနာလေးတွေရင်ဆိုင်ကြုံတွေ့ရတတ်ပါတယ်လို့ပြောချင်ပါတယ်အဲ့ဒီနမိတ်ကပြလေးကတော့ဖိုးအော့ဆွတ်ဆိုတဲ့ကပြလေးပါဖိုးအော့ဆွတ်ဆိုတဲ့ကကြတော့ဓာလေးလက်နော်ဓာလေးလက်ဆိုတဲ့နမိတ်ကပြလေးဖြစ်ပါတယ်နော်ငွေကြီးလက်လာပါနဲ့ပတ်သက်ပြီးဟောပြောပေးတတ်မှာဖြစ်ပါတယ်ငွေကန်းတွေကချိန်မှာအဲ့ဩဂုတ်လမှာရုတ်တရက်ပေါ့နော်ငွေကြီးနဲ့ပတ်သက်ပြီးတော့အထွက်တွေများပါမယ်ဝင်ငွေနဲ့ထွက်ငွေနဲ့မှတ်မြတ်မတအနေအထားမျိုးတွေဖြစ်ပေါ်နိုင်ပါလေငွေထွက်တွေများနိုင်တယ်လို့ပြောချင်ပါတယ်နောက်ကကိုယ့်ရဲ့လောက်ရောက်ကဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်ကိုထုတ်ကင်တယ်လို့ကိုယ့်ရဲ့လုတ်ပိုင်ခွင့်နေအလားတလုတ်ခွင့်မရှိအောင်ကိုယ်တိုင်ပဲထုတ်ကင်ထားတယ်လို့ပုံစံမျိုးတွေဖြစ်နေတတ်တယ်နောက်တစ်ခုကကိုမြင်နိုင်တဲ့အောင်မြကိုမြင်နိုင်တဲ့အရာဝတ္ထုပေါ့နော်ကိုယ့်နော်မမြင်မကန်းမမြင်မဆန်းတဲ့လမ်းလျှောက်နေရတဲ့အနေအထားမျိုးနော်အဲ့ဒါမျိုးတွေကြုံတွေ့ရတတ်တယ်လှုပ်မရပြုတ်မရစဉ်းစားတွေးခေါ်မှုတွေရုပ်တရက်ညံ့ချင်းသွားတဲ့အနေအထားမျိုးတွေကြုံတွေ့ရပါတယ်အရိယပဒနာအဲ့ဒါကဘာကြောင့်လဲဆိုတော့ငွေကြီးနဲ့ပတ်သက်ပြီးကိုမကုံတဲ့မဲ့နဲ့ငွေကုန်ကြီးကြတွေဖြစ်ပေါ်နိုင်တယ်လို့ပြောချင်ပါတယ်နော်အဲ့ဒါမျိုးတွေနမိတ်ကပြလေးကတော့ Ace of Swords ဆိုတဲ့ကပ်ပြားလေးဖြစ်ပါတယ်ဒါရှစ်လက်ဆိုတဲ့နမိတ်ကပ်ပြားလေးဖြစ်ပါတယ်အဲတော့ငွေကြီးသုံးရှုံးမှုတွေကျော်တတ်တယ်မပြီးတဲ့နဲ့တူပေးမိလိုက်တတ်တယ်မရင်းနှီးပဲနဲ့ရင်းနှီးမိသွားတတ်တယ်ငွေကြီးရင်းနှီးမြုပ်နှံမှုတွေအင်မတန်သတိထားပါလို့ပြောချင်ပါတယ်နော်ပူပင်တော့ကမှုပြီးရှေ့လျှောက်နော်အနာဂတ်ပိုင်းဆိုင်ရာတွေဒီကပ်ပြားလေးကဟောပြောပေးမှဖြစ်ပါတယ်အဲ့တော့အကြရပိုင်းဟာတဲ့ပြမြောက်တော့မှဖြစ်ပါတယ်အခက်ခဲတွေကလည်းလွတ်မြောက်တော့မှဖြစ်ပါတယ်ခက်ခဲကြရနေပြီလွတ်မြောက်တော့မှဖြစ်ပါတယ်နောက်တစ်ခုကကိုလုတ်ခဲ့တဲ့အကြောင်းတရားကိုဖြစ်ခဲ့တဲ့အရာတွေကျင့်နှံ့မှုတွေရရှိပါလိမ့်မယ်နော်အဲ့တော့ပူပင်မှုလည်းမကြရောက်ပါဘူးတဲ့နော်ဒါမှမဟုတ်ကိုတော့အားမလို့အားမရအနေငယ်ဖြစ်တတ်တယ်အစမပြေတဲ့အကြောင်းတရားတော့ချုပ်ငြိမ်းသွားလိမ့်မယ်ဒါလေးကိုပြောချင်ပါတယ်နော်အဲ့တော့ဒီကပြားကအနာဂတ်ကိုကောင်းလားကောင်းတဲ့ကပြားပူပင်ဒုက္ခမှုတွေကြောက်နိုင်လားမကြောက်ရောက်ပါဘူးအေးချမ်းမှုတွေဖြစ်လာမှဖြစ်ပါတယ်နော်နည်းနည်းကပြားလေးကတော့ Five of Pentacles ဆိုပြောမှဖြစ်ပါတယ်နော်ကျဲ၅ပွင့်ကပြားလေးပဲဖြစ်ပါတယ်နော်ကျဲ၅ပွင့်ကပြားအဲ့တော့ကောင်းပါတယ်အဓိကပဒနာအဲ့တော့ဒီဩဂုတ်လမှာအင်္ဂါသားသမီးများကသူကခြေတုံချတုံအနေထားမျိုး
ထမဆုံးတွေ့ရပါမယ်ချီတုံချတော့ငါလွန်ကောင်းမလားမလွန်ကောင်းမလားနော်လွန်ကောင်းမလားဒါမှမဟုတ်နည်းနည်းလေးအချိန်လေးနည်းနည်းလေးစောင့်မလားတို့မဟုတ်ဒီချက်သားလေးထက်ကသူစီစစ်စီအသေးချဆုံးဖြစ်အောင်ကိုမေးခွန်းထုတ်ပြီးတော့တို့မဟုတ်နားရတဲ့ကြွနဲ့တူနော်တိုင်ပင်ပြီးတော့လွန်ရင်ကောင်းမလားဆိုတဲ့မေးခွန်းနေနဲ့ဆောင်ရွက်မှုတွေနဲ့လုပ်တက်ပါတယ်ဒါပထမဆုံးအခြေအနေပေါ့နော်စီးပွားရေးတွေလုပ်ငန်းတွေဆောင်ရွက်နေတဲ့ကိန်းခန်းမှာအားကောင်းမှုတွေကြောက်လာပါမယ်ဒီနေရာမှာတစ်ခါတည်းကျတော့ယုံကြည်မှုလွန်ကဲမှုတွေမပေးတဲ့တူမပေါင်းတဲ့တူနော်အဲ့တော့ကိုယ့်ရဲ့ကိုရရှိပြီးရအရာတွေကတစ်ခါကိုမရင်းနှီးပဲနဲ့ရင်းနှီးမြုပ်နှံမှုတွေငွေကြေးပိစက်မှုတွေဒါမျိုးတွေသိထားတက်ပါတယ်အဲ့ဒါတွေကနည်းနည်းလေးအဆိုးဘက်ကိုကျုံနိုင်ပါတယ်ပေါ့နော်နောက်ကိုယ့်ရဲ့ရှင်းဆွဲလက်ရှိဥစ္စာပစ္စည်းတွေလုပ်ငန်းကိုင်ငန်းတွေကတော့အချိန်ကြီးကောင်းပါလိမ့်မယ်နော်အောင်မြင်မှုတွေဆက်ပြီးရရှိမှာဖြစ်ပါတယ်ဆိုတော့ဒီအခြေအနေမှာဩဂုတ်လတလအစာလုံးအတွက်အင်္ဂါသားပြများဟာကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်တဲ့ကိစ္စရပ်တွေမိသားစုတွေနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုယ့်ရဲ့စိတ်ကိုလေ့ချာလေးမေးပြီးမှလှုပ်တာအကောင်းဆုံးကိုအမြင်မှန်ဖြစ်အောင်ကိုကြည့်ရှုစောင့်ရှောက်ပြီးမှဆောင်ရွက်ရင်တလားလုံးတွေအကောင်းဆုံးလို့ကျွန်တော်အနေနဲ့ဟောပြောပေးလိုပါတယ်။နှုတ်မဟုတ်ရင်တော့တမန်မွေးလိုက်ကြားစားလိုက်တမန်မွေးလိုက်ကြားစားလိုက်ဆိုတဲ့အနေအထားမျိုးတွေဖြစ်တတ်ပါတယ်လို့ဩဂုတ်လအတွက်ကိုနော်ကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်။အဲ့တော့ရရာလေးတွေဘာဆောင်ထားမလဲဆိုလို့ရှိရင်နော်ပေါင်မုံနိုဇန်ဖျားကိုလှူပေးပါ။အုံဒီစိတ်73စိတ်ကလည်းဖျားကိုလှူပေးပါ။ပေါင်မုံနိုဇန်လှူမယ်။အုံဒီစိတ်73စိတ်လှူပါမယ်နော်ဒါလှူရမယ်အပိုင်းမှာသူကစတောင်းမှာပေါ့နော်ဒါနဲ့မှအောက်ကိုလာထဲမှာတူထားနော်နောက်တစ်ခုကကိုတောင်းရမယ့်အဆောင်လေးတွေဆိုလို့ရှိရင်ဒီလိုကပ်ပြားလေးကိုလည်းစောင့်ထားပါနော်ကန်းအော့ဝမ်ဆိုတဲ့ဒုတ်ဆယ်ချောင်းဆိုတဲ့ကပ်ပြားလေးကို Play Store ကပဲဖြစ်ဖြစ်အဲတော့ကပ်ပြားရှာဖွေခြင်းဆိုတော့ရိုက်ရှာပြီးတော့ဒီလိုကပ်ပြားလေးကို print ထုတ်ပြီးပဲဖြစ်ဖြစ်ပေါ့နော်အဲအမျိုးလိုအိမ်မှာချိတ်ထားတာဒုမဟုတ်အိတ်ကတ်ထဲမှာအိတ်ဆောင်အဖြစ်အိတ်ကတ်ထဲမှာဖြစ်ဖြစ်အိတ်ဆောင်ဖြစ်လဲစောင့်ထားလို့ရပါတယ်နော်ကိုယ့်ရဲ့တော့လေတရားကဩဂုတ်လတလလုံးတွေစီးပွားရေးလူမှုရေးအတိုက်ကအနောက်စစ်အန္တရာယ်နဲ့ပတ်သက်ပြီးတော့ကာကွယ်ပြီးတော့စီးပွားရေးမှာကောင်းမယ်ငွေကြေးလက်ပတ်တွေကိုပွန်လန်းမှာဖြစ်ပါတယ်နော်ဒါလေးကိုဒုတ်ဆယ်ချောင်းကပ်ပြားလေးကိုစောင့်ထားပါလို့ပြောချင်ပါတယ်နော်ဟုတ်ပြီဒါအဆောင်နဲ့ပတ်သက်တာနောက်တစ်ခုကအယောင်တွေအပြင်အနီရောင်အနက်ရောင်အချိုးပြပါတယ်နောက်တစ်ခုကအနီရောင်အနက်ရောင်ကျိုးပြပါတယ်အဝါရောင်ကျိုးပြပါတယ်အနီရောင်အနက်ရောင်အဝါရောင်ကျိုးပြပါတယ်အနီရောင်ရဲ့အနက်ရောင်ရဲ့အဝါရောင်ရဲ့အကျိုးပေးပါမယ်နော်နောက်တစ်ခုကကဏ္ဍအပြင်တစ်ကဲ9ကဲ9ရဲ့ကျိုးပြပါမယ်ကဏ္ဍအပြင်တစ်ကဲ9ကဲ9ရဲ့ကျိုးပြပါကံကောင်းစေတဲ့ကဏ္ဍကံကောင်းစေတဲ့ထိနံပါတ်ဆိုတဲ့ဒီကဏ္ဍတွေထိုးလို့ရတာပေါ့နော်အဲ့တော့နောက်တစ်ခုကကံကောင်းစေတဲ့နေ့တွေကတော့တနင်္ဂနွေစနေကြတပရိဒီနေ့တွေကအင်္ဂါတရိများတွေအန်တကင်းပါတယ်နော်ဆိုတော့ဒါလေးတွေကစောင်းမယ်ဒီနောက်ပန်းနေဆိုလို့ရှိရင်နှင်းစီပန်းနော်နောက်ပဋိမနိုင်ပေါ့နော်နှင်းစီပန်းတို့ပဋိမနိုင်ပန်းတို့နော်မကြဖျောက်တူပေးပါလို့နော်ကဲအဲ့တော့ဩဂုတ်လမှာကျွန်တော်ရဲ့မိတ်ဆွေအင်္ဂါသာသမီများအားလုံးနော်ပျော်ရွှင်မှုတွေရရှိပါစေငွေကြေးလက်ပတ်တွေပွင့်ပါစေအစရမိသားစုတွေအေးချမ်းမှုရရှိပါစေလောကီလောကုတ္တရာရောပေါ့နော်နှစ်ဖြာတော့ပေါင်းဆက်ပြီးတော့ဆောင်ရွက်နိုင်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမြတ်တာပို့တာပေးပါတယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းများပြည့်စုံကြပါစေခင်ဗျာ